ပရိသတ်တွေမြမစပအောင်အောင်လာအန်ဆာအဆွေနော်ဒီလာနောင်မိုင်းမှာ MMA လောကရဲ့အဆုံးဖြတ်ပွဲစဉ်တွေကိုထိုးသက်သွားဖို့ရှိပါတယ်။ဘာကြောင့်ဒီလိုပြောရလဲဆိုရင်တော့အောင်လာအန်ဆာရဲ့အသက်အရွယ်ရအထူးပြိုင်ပွဲဟာအောင်လာအတွက်နောက်ဆုံးပြိုင်ပွဲဖြစ်နိုင်ကြောင်း MMA လာသူတွေကသုံးသပ်ထားလို့ပါ။ကျမတို့ရဲ့ချစ်တော်အောင်လာကအခုလ30ရက်နေ့မှာ Brazil Fighter Leandro နဲ့ထိုးသက်သွားမှာပါ။ဒီကနေ့ရောအောင်လာအန်ဆာရဲ့ MMA လောကနောက်ဆုံးဆက်သင်းကဘယ်လိုပုံစံနဲ့ဖြစ်နိုင်သလဲ။မြမကုံကိုဘယ်လိုဖော်ဆောင်နိုင်အောင်လဲဆိုတာနဲ့အတူစိတ်ဝင်စားစရာအကြောင်းအရာတွေကိုဖော်ပြတင်ဆက်ပေးမှာမို့လို့အဆုံးထိကြည့်ဖို့ကိုလည်းတောင်းဆိုချင်ပါတယ်။ Like တွေ Share တွေ Subscribe တွေနဲ့လည်းအားပေးခဲ့ပါဦးနော်။ Video အသစ်တင်နိုင်တင်နိုင်မို့ဘေးနားက Notify Bell လေးကိုလည်းနှိပ်ပေးခဲ့ပါဦးရှင်။အောင်လာအန်ဆာသူကမြန်မာတို့ရဲ့အသည်းကျော် MMA လောကရဲ့ Legendary Fighter တဦးပါ UFC လောကမှာ McGregor ရှိသလို MMA လောကမှာလည်းအောင်လာအန်ဆန်ရှိပါတယ်မြန်မာပြည်ရဲ့လက်ရှိအခြေအနေအနေအထားတွေနဲ့ယောဂပြဿနာတွေကြောင့်ပြည်သူတွေကအောင်လာဘက်ကိုမှလည်ကြည့်နိုင်ကြသေးပါဦးတချိန်ကအောင်လာပွဲဆိုရင်တော့ရုပ်ရုပ်သေးသေးအင်တိုင်းအားလိုက်အားပေးကြတဲ့ပရိသတ်တွေကအခုတော့ Oxygen O အတွက်အသေးအသန့်ရှာဖွေနေရပါတယ်တချိန်က Middleweight တန်းနဲ့ Light Heavyweight တန်းရဲ့ Champion အောင်လာအန်ဆန်အားပြီးခဲ့တဲ့နှစ်အောက်တိုဘာလနဲ့အခုနှစ်ဧပြီလတို့မှပြိုင်မဲ့ဖြစ်တဲ့ Dehra ကိုရှုံးနိမ့်ခဲ့လို့ Champion ကပတ်နှစ်ခုစလုံးကိုဆန့်ခွာလိုက်ရပါတယ်။ဒီတော့မကြေဝဲပြန်နှွေးကျင်တဲ့အောင်လာအတွက်အခုလမှထိုးသက်မဲ့ Leandro နဲ့ပွဲစဉ်မှာထိုးသက်လို့အနိုင်ရရှိမှသာ Dehra ကိုပြန်ပြီးတော့စင်ခေါ်ခွင့်ရမှာဖြစ်ပါတယ်။ချန်ပီယံတယောက်ကိုစင်ခေါ်ဖို့ဆိုရင်တော့ချစ်စစ်ပွဲလို့ခေါ်မလားချန်ပီယံလောင်းပွဲစဉ်တစ်ခုကိုအရင်ထိုးသက်ပြီးတော့မှအနိုင်ရမှသာချန်ပီယံကိုစင်ခေါ်နိုင်ခွင့်ရှိမှာပါ Leandro Brazil သား Leandro ကတော့ Brazil လောကရဲ့နာမည်ကျော်ဖြစ်ပြီးအသက်34နှစ်အရွယ်ရှိကအောင်လာချက်နှစ်နှစ်ငယ်ပါတယ်အရက်အပြင်6ပေတလမရှိပြီးတော့ဒါကတော့အောင်လာနဲ့ level 2ရဲ့အရက်ပါပုံစံကြည့်ုံနဲ့မမချန်ချန်နဲ့ပြန်ဘက်အခက်တွေ့စေမဲ့ပုံစံလို့ခံမှန်းလို့ရတယ် Leandro ကကျူချီဆုကိုအတော်လေးကိုကျန်းကျန်တဲ့ fighter 2လည်းဖြစ်ပါတယ် stand fight နဲ့ ground fight တွေမှာလည်းအရန်ကိုထူးချန်ပြီးတော့ Brazil နာမည်ကျော် Copa Dimano ပြန်ပွဲရွှေတစိမ့်ဆုရှင်တဦးပါတဖက်ကကြည့်မယ်ဆိုရင်လေ Leandro အနေနဲ့အောင်လာကိုအနိုင်ရခဲ့မယ်ဆိုရင်တော့ Champion Dehra ကိုစင်ခေါ်ထိုးသက်နိုင်မှာဖြစ်တာကြောင့်ဒီပွဲကတော့ပဝါမကူရေးမရှုမဲ့ပွဲကြီးတစ်ပွဲဆိုတာတော့မှားပါဘူးရှင်တတိုက်ဆန်ဆိုင်ပဲ Leandro ဟာအောင်လာခက်ခဲခဲရှင်ပြန်ခဲ့ဖို့တဲ့ Russian Fighter Federation နဲ့ထိုးသက်ခဲ့ဖို့တလို့အောင်လာစီကပတ်လူယူသွားတဲ့ Dehra နဲ့လည်းတစ်ချိန်ထိုးသက်ခဲ့ဖို့ပါတယ်Russian Fighter အနိုင်ရရှိခဲ့ပေမဲ့ Dehra ကိုတော့အရှုံးပေးခဲ့ရပါတယ်။ Leandro က MMA ပြန်ပွဲ7ပွဲရှင်ပြိုင်ထိုးသက်ခဲ့ပြီးတော့ကိုယ်ပွဲနိုင်က4ပွဲရှုံးနိမ့်ထားပါတယ်။ရှုံးနိမ့်ထားတဲ့ပွဲစဉ်တွေကလည်းနောက်ဆုံး9ပွဲအတွင်းဖြစ်ပြီးတော့4ပွဲအထိရှုံးနိမ့်ထားတာပါ။အောင်လာချောင်းကိုတော့ဘာမှထွေထူးထူးပြောပြရမယ်လို့မထင်ပါဘူးနော်။မြန်မာစပတ်အုံးဟာအသက်36နှစ်ရှိပြီးတော့နောက်ဆုံး9ပွဲမှရှုံးနိမ့်ထားပါတယ်။သူရှုံးခဲ့တာကလည်းလက်ရှိချန်ပီယံ Dehra ကိုပဲဖြစ်ပြီးတော့အမှတ်နဲ့2ပွဲ၊ချုပ်ကွက်နဲ့2ပွဲရှုံးခဲ့ရပဲဖြစ်ပါတယ်။ဒါပေမဲ့အားလုံးစိတ်ဝင်စားနေတဲ့သတင်းတစ်ခုကဒီပွဲဟာအောင်လာရဲ့နောက်ဆုံးအဆုံးဖြတ်ပွဲဖြစ်လာနိုင်တဲ့ဆိုတဲ့ကိစ္စပါ။အသက်36နှစ်အရွယ်အောင်လာကအသက်အရွယ်အဖြစ်အကြပိုင်းကိုရောက်လာခဲ့ပါပြီ။တစ်ချိန်ကစင်မြင့်နေပေါ်မှာရှန်ရှန်တအောင်မြင်ခဲ့ပေမဲ့လက်ရှိမြန်မာခေ MMA ဇက်ခွန်ပေါ်မှာကတော့အရင်တစ်ချိန်ကလိုတောက်ပနိုင်ဖို့အခွင့်အရေးတစ်ချိန်သာရှိပါတော့တယ်။အဲ့ဒါကတော့အခုထိုးသက်မဲ့ Leandro နဲ့ပွဲစဉ်ပဲဖြစ်ပါတယ်။အကယ်၍သာဒီပွဲရှုံးနိမ့်ခဲ့မယ်ဆိုရင်တော့အောင်လာက MMA ဇက်ခွန်ပေါ်ကနေအပိတိုင်းနှုတ်ဆက်ထွက်ခွာသွားဖို့အလားအလာရှိနေပါတယ်။ဘလိုပဲဖြစ်ဖြစ်သူရဲ့ပရိသတ်တွေနဲ့မြန်မာပြည်သူတွေရဲ့ဆန္ဒကတော့ Leandro ကိုအနိုင်ယူပြီးတော့ Dehra နဲ့ပြန်လည်ဆုံတွေ့ရမယ် Middleweight တန်း Champion အဖြစ်နဲ့အဆုံးသတ်စေချင်မိမှာပါ။ဒီတော့ယခုလ30ရက်နေ့မှာထိုးသက်မယ် Leandro နဲ့ပွဲကအောင်လာအနာဂတ်အတွက်အဆုံးဖြတ်ပွဲဖြစ်လာနိုင်ပြီးတော့နိုင်မလားရှုံးမလားဆိုတဲ့ပရိသတ်တွေရဲ့ယူဆချက်လေးတွေကိုလည်းကွန်မန့်လေးမှာပြပြပေးခဲ့ပါဦးနော်။ဒီကနေ့တော့ online ansan ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့တင်ပြပေးခဲ့တာပဲဖြစ်ပါတယ်။နောက်များမှလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေထူးခြားစံပြဖြစ်စဉ်တွေကိုစုစည်းဖော်ပြတင်ဆက်ပေးသွားမှာမို့လို့ like တွေ share တွေ subscribe တွေနဲ့အားပေးခဲ့ဖို့ကိုလည်းတောင်းဆိုပါရစေရှင်။အားလုံးပဲတရားအေးချမ်းသောဘဝလေးကိုပန်းဆိုင်နိုင်ကြပါစေရှင်။